good lifestyle ကိုကျင့်ရှိနေသောယဟရှိလူပြီသူအားလုံးဘေရန်ခတ်တဲ့ယောဂခတ်တဲ့သီယချင်းခတ်တဲ့ထူခခတ်တဲ့နေကျင့်လို့ပြီဈာမချမ်းသာဝမ်းသာတသီတာနာမှုဒါကပြုနိဗ္ဗာန်ရကြပါသည်လို့နှုတ်ကွဆတ်ပါတယ်။ယ ாதி ဆဝင်းနတ်ခတ်ဂျူကန့်ကြမာအပြောင်းလဲတွေဖြစ်ပေါ်နေပါတယ်။ယခုအောဂုလ၅ရက်ကနေ၁၇ရက် ကန်ကြမှာလမ်းကြောင်းရောက်ရှိလို့လာပါပြီ။ဟုတ်လား9ရက်နေ့17ရက်ဂျာမား17ရက်ဒီပွားတွေကန်တရာပြောပြပါမယ်။ဂွန်ယာတီပွားတွေခုရောက်နေတဲ့ August 5ရက်ကနေ17ရက်ဂျာမားတော့အခွင့်အထုခန့်လူတန်းသားတိတ်ရလူပဲမိမိကိုတိုင်းလေအခွင့်ထုညရာထုယာထုယာကန်အကောင့်နေရလိုက်မယ်။ တဖက်ကလည်းမြောက်စားလိုက်မှာပဝင်းရှင်ကုမ္ပဏီတထေးတကြွယ်မိသားစုကအတလူအခွင့်ထူးကံရပြီးကံကောင်းတယ်ငွေဝင်မဲအာနာရှိမဲဩဇာရှိမဲလုပ်ပိုင်권ရှိမဲတို့တော့အဲ့ဒါနဲ့အပြိုင်မဲကိုယ့်ရဲ့အခွင့်ထူးတွေရတူးရကံလုံငန်းတွေကိုလူ့ယူမှုအဖွဲတဖွဲလူတစုရှိနေတယ်ဒါကြောင့်တတိ ကြည့်ကြည့်လေထားနှုတ်လုံအောင်နေ။ OA အဆောက်အဦချိန်ကံပစ္စည်းတွေဝင်လာမယ်။အဲဒီဝင်လာတဲ့ချိန်ကံပစ္စည်းတွေကြောင့်ပဲပြဿနာတွေပေါ်လာမှုရှိတယ်။ကံကောင်းအောင်မြင်မှုတွေကိုမနာလိုတဲ့တချို့ကကြံစည်ချူတင်လောက်ကင်ပြီးတော့ပြဿနာရှာမှုရှိတယ်။ဒါကြောင့်ဒီအချိန်မှာအကောင်းနဲ့ဆူအပြိုင်သလိုနှလုံးသားအိမ်တော်ချစ်သူမိသားစုကလည်းတော့ကရောက်เสียရသည် ရှုပ်တဲ့ရည်ကြီးကောင်းနေတာနဲ့ရှိုးသွားတာရှိုးနေတာနဲ့ကောင်းသွားတာအသလူအကောင်းအဆူရောထွေးဆက်တင်နေတဲ့ကာလကြမာကြီးလည်းတောင်တောင်မီကောင်းနေတဲ့နှိမ့်မီညပျောက်ဖြစ်သွားတတ်တယ်တဲ့တယ်ပြောရင်တည်တောင်တည်သွားနိုင်တယ်တည်မဲ့လို့ယူဆထားတဲ့ရောဂါတွေလည်းကောင်းတော့ဘူးရှိတယ်အသလူရှုပ်ထွေးနေတဲ့လမ်းကြောင်းပေါ်ရောက်နေတယ်အဲ့တော့အသလူကောင်းမှုနံပါတ်1လောက်ကမှာအရှင်ဒီကြက်ငှက်ငါခွေးအဲ့ဒါတွေရအောင်ရှာရအောင်ကျွေးရအောင်လုပ် တော်ဘူးလာဘူးတိတ်ခက်ခဲနေအောင်ကိုယ့်အိမ်ထဲမှာရှိတဲ့ပျော်စိတ်ကလေးတွေထัญญက်ခဲလေးခြတာအွန်လိုင်းလွတ်တက်နေတာတော်ပြီးရွှေ့ပြီးလာပြီးရင်အဖီအမီအဖူအဘွားအရာဒီဘူးတက်ရှိရှိရင်လည်းရှိမရှိလည်းပဲရှိတယ်အိုအာရုံပြည့်ပြီသူတို့အတွက်တင်ငန်းတဆုံတော့ဝယ်ပြီးလှူပြီးတင်ငန်းမှမလှူနိုင်ဘူးတိတ်ဆင်းရဲ့နွမ်းပါလို့ဒုက္ခအခက်ခဲဖြစ်ရင်တောက်တော့ရီအီအီလေးပန်းလေး copy လေးလှူပေးပြီးရအဖေအမေဖခင်တရားတန်ဃာမိဘဆရာခင်မူးဆရာဝင်ချတောင်းမှာရှစ်ခုအပြစ်ကြီးပြန့်နေစီခွင့်လှုပ်ပေးပါပြီးရမိမိကိုယ်တိုင်တူများဘုံမှာရုပ်မှာကောက်ကျက်ထားတဲ့ကိစ္စတွေရှိရင်တောင်းမန်လို့ရရင်တောင်းမန်လိုက်တောင်းမန်ဘူးတိတ်ခက်ခဲနေပါတယ်ဆိုရင်ကြွယ်ရာမှာကိုယ့်ဘာကိုဖျားကတော့ပြီတောင်းမန်လိုက်ပြီးရာနဲ့ဖရာစီတီចောင်းကန့်ဇေယျာ တော်လို့ရရင်တောပြီးတန်ရှေးလုတပြက်သေးလက်ရေကြီးခွာအဲ့တလုမှာတောလို့ဘလို့မှမရပါဘူးဆိုရင်အဖေအမေကထမိန်အေးရှော့ပေးပြီးတော့နေ့တိုင်းနေ့တိုင်းတန်ပုဒ်တွေကာတာတော်ဥတသိရွတ်ဒါရဏပိတ်ရအောင်ရွတ်ယရဏတုတ်မေတ္တာတုတ်ရအောင်ရွတ်ပုပ္ပန္နာတုတ်ရအောင်ရွတ်မရရင်ရတဲ့ဆရာတော်ဖရားကြီးရွတ်ထားတာဦးဖုံနဲ့တီဗီထဲထက်ပြီးနားထောင်ထီထိုးတဲ့ကိစ္စခဏရှောင်သာ နှုတ်လုံအောင်နေဗကြမဖွားနဲ့သူများပေါ့ဟူဘလူနည်းနဲ့မှဒုက္ခပေးဖို့မစင်စားနဲ့ကိုယ်ကောကောင်းတာရောမကောင်းတာရောဝိုင်းနေတယ်မကောင်းတာတွေဖြဲပလိုက်ကောင်းတာတွေချန်ထားအလားဒါနာတိလာဘာဝနာနဲ့စိတ်တက်အရေးကြီးတယ်ရေရးအဆောင်နေလောလောဆယ်ခဏရှောင်ထားလိုက်ပါအာလုံးတော့ဖြူ lifestyle ကြီးရှုနေတဲ့ပိဋကတိဘေးရန်ခတ်တဲ့တောကခတ်တဲ့ကင်းဝေးပြီးစမ်းမချမ်းတာကံကောင်းကြပါစေခမ